တိုင်းသားလက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ကရင်အမျိုးသားစီယုံ KNUH ဟာလက်တလုံးမှာငင်းကြိမ်းတဲ့ပတ်သက်တဲ့စီဝေးတွေမတက်ဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်စီကိုစပေးပို့ခဲ့ပြီးတော့နောက်ပိုင်းမှာငင်းကြိမ်းလုပ်ငန်းစဉ်အတွက်စိတ်ပူပန်စရာတွေဖြစ်လာခဲ့တာပါ။ဒါပေမဲ့ KNUH ဟာတမဟာအဖွဲ့ရဲ့အများကြီးရှိနေပြီးတော့ငင်းကြိမ်းတဲ့ပတ
ก็ไม่ใช่บาบูนะกูเรียกตัวเวลาเกรงก็เขียนอยู่ว่าจะมาตีอะไรเราอ่ะโอ้ที่พิสทรัสก็บอกเนาะตัวไหนกูบอกเนาะก็เนี่ยยังอ่อนยิ่งที่ตัวไหนกูเว้ยตัวเนี่ยยังชิชุนี่บาดเลยลูกแต่เป็นเนี่ยดีกาลาเลยมาบอกเนาะเนี่ยเลี้ยเราบอกเนาะจากกาลาที่จะเอาปุ๊บที่เลี้ยเราชิเนียวไหมตัวเราอะไรไหมกูอ่ะเพื่อนยาเลยอยู่อ่ะไม่สวยเลยเขียนอยู่มาทำอะไรยาเฉยๆไอ้เราเวลาการนี้เปลี่ยนลูกยาเลยไอ้ยาเนี่ยประมาณชั่
င်ရအပေါ်ပဲပေါ့နော်တိုင်ပင်ခံနေစီဒါမှမဟုတ်ကာကျုပ်စီပေါ့နော်ပြန်ပြီးတော့တင်ဖို့ရှိပါလိမ့်မယ်လို့အဲ့ခါကျရင်တော့ပြန်ဝင်လာမှာပါလို့ KNU အနေနဲ့လက်တလောပြုလုပ်မဲ့အစည်းအဝေးတွေကိုမတက်ရောက်ဖဲနဲ့ယာယီဆိုင်းငံ့ထားမဲ့ကိစ္စအပေါ်တမနာယုံပြောရေးဆိုခွင့်ရှိသူဦးစော်ထေးက KNU အတွင်းမှာအခြေအလဲညှိနှိုင်းဆွေးနွေးပြီးတော့မကြခင်မှာကောင်းမွန်တဲ့ရလဒ်ရလာမယ်လို့ပြောဆိုထားပါဗျ။အခုလိုကင်းမြို့သားအစည်းအုံငင်းကြိမ်းနဲ့ပတ်သက်တဲ့အစည်းအဝေးတက်ရောက်ဖို့ရန်နာထားတာဟာသူတို့အချင်းချင်းခြားထဲမှာညှိနှိုင်းစရာကိစ္စရပ်တွေရှိနေတာကြောင့်ရန်နာထားတာဖြစ်လို့ငင်းကြိမ်းလုပ်ငန်းတွေအပေါ်မှာတက်ရောက်မှုရှိမလာနိုင်ဘူးလို့လည်းအေးချက်မြန်မာ Institute မူဝါဒရေးရာအကြံပေးကပြောပါတယ်။ KNU အနေနဲ့လက်ရှိငင်းကြိမ်းဆွေးနွေးပွဲတွေကိုမပါဝင်ဖို့ရည်ရည်ရန်နာထားတဲ့ကိစ္စကတော့ကျွန်တော်ထင်ပါတယ် KNU အဖွဲ့အစည်းအတွင်းမှာအချင်းချင်းကြည်ကြည်လေးလေးဖြစ်ဖို့လိုအပ်တဲ့အနေအထားရှိလာတဲ့အတွက်ကြောင့်မလို့သူတို့အချင်းချင်းကြားထဲမှာညီနိုင်သဘောတူညီမှုရနိုင်ဖို့အရင်ဆုံးလုပ်တဲ့ကိစ္စလို့နားလည်ပါတယ်။အဲတော့အဲ့ဒီအတိုင်းဖြစ်တယ်ဆိုလို့ရှိရင်တော့ကျွန်တော်ညီချင်းလုပ်ငန်းစဉ်အပေါ်မှာဟိုအများကြီးဟိုအများကြီးအခုအထိဖြစ်သွားနိုင်စရာအကြောင်းမရှိဘူးလို့ကျွန်တော်အကောင့်ဖက်ကမြင်ပါတယ်။လာကအေပီရောမှာကျင်းပပြုလုပ်ခဲ့တဲ့အစိုးရတက်မတော်နဲ့အပြည့်ရထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ထိပ်သီးဆွေးနွေးပွဲမတိုင်ခင်ကလည်း KNU ဆွေးနွေးပွဲကိုရွှေ့ဆိုင်းဖို့လုပ်ခဲ့ပေမဲ့နောက်ပိုင်းမှာတော့တက်ရောက်ခဲ့ပါဗျ။အဲ့ဒီထိပ်သီးအစည်းအဝေးကနေတခုတည်းသောတက်မတော်ထားရှိရေးဆက်လက်ညှိနှိုင်းဖို့သဘောတူနိုင်ခဲ့တယ်လို့ပဲခွဲမထွက်ရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိစ္စတွေအတွက်တိုင်းသားလက်နက်ကိုင်အဖွဲ့တွေအခုနိုဝင်ဘာထဲမှာဆွေးနွေးကြမှာဖြစ်ပါတယ်။ကျမတို့ခိုင်ပန်းနူပါ။